ပြည်တော်စုနယ်မြေနေပြည်တော်အတွင်ဟိုတယ်နှင့်ခီးသွွားလုပ်ငန်းများဆင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်စေဖို့အတွက်စီမံဆောင်ရွက်လျက်ရှိရာခီးသွွားဧည့်သည်များလာရောက်လည်ပတ်စဉ်ကောင်းမွန်သောဝန်ဆောင်မှုများပေးစွမ်းနိုင်ရရှိရဲကဟိုတယ်ဝန်ဆောင်မှုဆိုင်ရာသင်တန်းဖွင့်ပွဲအခမ်းအနားကိုဒီနေ့မနက်ပိုင်းမှာနေပြည်တော်ရှိ Grand Amara ဟိုတယ်မှကျင်းပရာပြည်တော်စုဝန်ကြီးဒေါက်တာသက်သက်ခိုင်ကအဖွဲ့မှစကားပြောကြားရာမှာဟိုတယ်ဝန်ဆောင်မှုဆိုင်ရာလုပ်ငန်း၃မျိုးဖြစ်တဲ့အဲဂျူတင်နဲ့အိတ်ခမ်းဆောင်ထိန်းသိမ်းမှုတင်နဲ့အစားအစာနဲ့အဖျော်ရမကဝန်ဆောင်မှုတင်နဲ့တို့ကိုတင်ကြားပို့ချသွားမှာဖြစ်ပါကြောင်းယခုလိုမျိုးတင်နယ်များဖွင့်လှစ်ပို့ချပေးခြင်းမှာခီးသွွားလုပ်ငန်းစနစ်တကျရေရှည်ဖွံ့ဖြိုးတိုးတက်ဖို့အတွက်အရေးပါတဲ့လုပ်ငန်းစဉ်တစ်ခုပင်ဖြစ်ပါကြောင်းပြောကြားခဲ့ပါတယ်။အရင်နောက်ပြည်တော်စုဝန်ကြီးနဲ့တာဝန်ရှိသူများကတင်နယ်ဖွင့်လှစ်ပို့ချပေးနေမှုများကိုလိုက်လံကြည့်ရှုခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။